မင်္ဂလာပါခင်ဗျာ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ဗီဒီယိုမှာတော့မင်းသိန်ခါ university ကစနေမောင် dimension ရဲ့ဒုတိယပိုင်းကိုဆက်လက်တင်ဆက်ပေးသွားမှာပါတရားကြီးမင်းသိန်ခါရဲ့စိတ်ဝင်စားစရာကောင်းတဲ့ဇက်ကောင်ဇက်ရုပ်ဇလန်းဇက်ကွက်ချိတ်ဆက်မှုတွေနဲ့အတူစနေမောင်ရဲ့အမခန်းစွန်းစားကန်းတွေကိုအခုတင်ဆက်မဲ့စနေမောင် dimension ဒုတိယပိုင်းမှာဆက်လက်ကြည့်ရှုလိုက်ကြရအောင်လားခင်ဗျာစနေမောင် dimension ပထမပိုင်းမှာတုန်းကစနေမောင်ရဲ့စွန်းစားကန်းတွေဖြစ်တဲ့စနေမမောင်မတော်မီကရောက်နေသည်ဤတော်ဝင်စနေမမောင်မဟာမြိုင်ခရီးတဲ့ဆိုတဲ့ရှေ့ပိုင်းစွန်းစားကန်းဇလန်းတွေအကြောင်းကိုပေါ်ပြခဲ့ပြီးဆိုတော့ဒုတိယပိုင်းမှာဘယ်လိုစွန်းစားကန်းတွေထပ်ဖွင့်လေအောင်မလဲကဲကျွန်တော်တို့လည်းလူထူးဆန်းလူစွန်းစားခစ်တဲ့တိုက်ဆရာဆရာကြီးစနေမမောင်နဲ့အတူတူလိုက်ပါပြီးစွန်းစားကန်းတွေဖွင့်လိုက်ကြရအောင်မင်းသိန်ခါ universe စနေမမောင် dimension ဒုတိယပိုင်းဒီအခါကလောကမှာလူမျိုးပေါင်း100ပဲရှိပါတယ်။ဒါပေမဲ့လူတွေဟာကိုကလွဲရင်တခြားသူဟာမကောင်းဘူးလို့ယူဆကြတဲ့အတွက်ကျန်တဲ့လူမျိုးတွေကိုဆိုရင်ကို့အမျိုးနွယ်လောက်မကောင်းတဲ့လူမျိုးပဲလို့သတ်မှတ်ကြလိမ့်ရှိပါတယ်။ဒီတော့ပါပဆိုတာမကောင်းတဲ့ဂျိုးမကောင်းတဲ့အမျိုးနွယ်ဆိုပြီးလူမျိုး100မှာကို့အမျိုးနွယ်ကလွဲရင်ကျန်တဲ့99မျိုးဟာပါပလူမျိုးတွေပဲလို့မှတ်တင်တတ်ကြတဲ့အတွက်ပါပလူမျိုး99ဆိုတာပြစ်လာတာပါပဲ။ဒီဇက်လိုင်းရဲ့အဓိကဇက်လိုက်ကတော့တခြားသူမဟုတ်ပါဘူးကျွန်တော်တို့ရဲ့ဇက်လိုက်ကျော်စနေမမောင်ပဲဖြစ်ပါတယ်စနေမမောင်ဟာသူ့ဘာသာဘာအလုံးမှမလုပ်ပဲဒီအတိုင်းကောင်းပေးဆိုတာတွေကိုကြီးသုံးဖြုံစားတောက်နေခဲ့ရင်တော့ဒီတသက်မဆိုထားနဲ့နောင်ဆယ်သက်စားမကုန်အောင်ပြည့်စုံသူဖြစ်ပါတယ်အဲ့ဒီခစ်ကမျက်နှာဖြူလူကုန်ထန်အရာရှိတဒါဇင်လောက်ကိုပတ်စံနဲ့ဝယ်ပြီးကြုံပြုတ်နိုင်လောက်တဲ့အထိပိုင်ဆိုင်မှုမျိုးကိုတော့တနာရီအတွင်းဖြစ်အောင်လုံးနိုင်ရှာနိုင်တဲ့လူစားမျိုးဖြစ်ပါတယ်ဒါပေမဲ့စနေမမောင်ဟာသူ့တကူတဲ့ကြွယ်ဝချမ်းသာဖို့ထက်မြမတပီသားလုံးချမ်းသာဖို့ရေးအတွက်ကိုသူ့အသက်ဖက်နဲ့ထုတ်ပြီးစွန့်စားကန်းတွေဖွင့်ကျင်သူဖြစ်ပါတယ်။ဒါနဲ့ပဲစနေမမောင်ဟာရွှေကိုဒဲအိုးနဲ့လုံနိုင်တဲ့ဤကိုရှာဖွေပါတော့တယ်။ရွှေကိုရှွန့်လို့ရနိုင်တဲ့လှစ်ဝက်တဲ့ရွာလေးတစ်ရွာဟာအမတန်ခေါင်ခိုက်တဲ့ခိမဝန္တာနယ်ဆက်ကတောင်ကြားဒေသတနေရာမှာရှိနေတယ်ဆိုတဲ့သတင်းကိုကြားတဲ့အခါစနေမမောင်ဟာမြမတပီလုံးကောင်းကျိုးအတွက်သူ့ကိုကျိုးကိုစွန့်မယ်ဆိုပြီးတော့အဲ့ဒီအရက်စီမရောက်ရောက်အောင်စွန်စားခီးထွက်လို့ရွှေလုံးဤအတက်ကိုအရယူဖို့ကြိုးစားပါတော့တယ်ဒီဇက်လမ်းမှာပရိုဖက်ဆာဒေါက်တာစိတ်ဖွားတို့ dimension ကမိုးဒီတစ်တာတို့တွင်မကပဲစားပလင်းနှင်းမောင်ကပါစနေမမောင်ကိုဝိုင်းဝန်းကူညီပေးခဲ့ကြပါတယ်ဒီဇက်လမ်းမှာဘလို့ထူးခြားတဲ့ပညာရပ်ပိုင်းတွေဘလို့ထူးခြားတဲ့စွန်စားကန်းတွေပါဝင်မလဲဆိုတာကိုတော့မိတ်ဆွေတို့ကိုယ်တိုင်သာဖတ်ကြည့်စေချင်ပါတယ်စနေမမောင်နှင့်ပါပလူမျိုး99ဝတ္ထုမှာဒီဇက်လမ်းကိုဖတ်ရှုနိုင်ပါတယ်ခင်ဗျာအခါကတောကနေတက်လာပြီးရန်ကုန်မှာကျောင်းလာနေတဲ့မောင်ဖိုးသားဆိုသူမဦးမလဲတောတထေးသားကောင်လေးတဦးဟာလေလံပွဲတစ်ပွဲကိုစိတ်ဝင်စားပြီးဝင်ကြည့်မိခဲ့တဲ့။ဒီကောင်လေးဟာဘာမှမသိတဲ့အရုပ်တွေရေးထွင်းထားတဲ့အနက်ရောင်ကြောက်ပြားလေးတစ်ပြားကိုမြင်မြင်ချင်းမှာပဲသူ့စိတ်ကိုထွန်းညွတ်သိမ့်ပိုက်ခံလိုက်ရတယ်လို့ဖြစ်ပြီးလေလံပွဲကနေကြောက်ပြားကလေးကိုဈေးကြီးပေးဝယ်ယူလာခဲ့မိရာကနေဒီဇက်လန်းစပါတယ်။လွန်ခဲ့တဲ့နှစ်ထောင်ပေါင်းများစွာကတည်းကတိဘက်ကုန်းမြင့်ဒေသမှာရှိနေတဲ့လှိုင်ကူကြီးထဲမှာလျှက်ဝက်မြုပ်နှံထားတဲ့ရတနာတွေကိုရှာဖွေနိုင်မဲ့လမ်းညွန်မြေပုံတွေရှိပါတယ်။အဲ့ဒီမြေပုံဝက်စာကိုဖော်နိုင်ဖို့အတွက်ကလည်းမောင်ဖိုးသားလေလံပွဲကနေဝယ်လာခဲ့တဲ့အနက်ရောင်ကြောက်ပြားမျိုး၄ခုနှစ်စုံပြည့်စုံဖို့လိုအပ်ပါတယ်။ဒီကြောက်ပြားတွေကို Blackstone Key လို့လည်းခေါ်ပါတယ်။မောင်ဖိုးသားဟာအဲ့ဒီကြောက်ပြားကလေးရလာတဲ့နေ့ကစပြီးဒုက္ခတွေနဲ့အမျိုးမျိုးကြုံရပါတော့တယ်။ဘယ်ကမှမသိတဲ့လူစိမ်းတွေဟာဒီကြောက်နဲ့ပြားကလေးနောက်ကိုတဲတဲမဲမဲလိုက်လာကြပြီးမောင်ဖိုးသားကိုကောင်းကောင်းကြီးဒုက္ခပေးကြတော့တာပေါ့။ကြောက်နဲ့ပြားကလေးကိုဆွဲလန်းနေမိတဲ့မောင်ဖိုးသားတယောက်ကိုဘသာအေးအေးဆေးဆေးပညာမသင်ပဲစနေမမောင်းဆိုတဲ့လူကြီးနောက်ကိုတကောက်ကောက်ပါအောင်လိုက်ခဲ့ပြီးယတနာတိုက်ရှိတဲ့တိဘက်ကုန်းမြင့်ဒေတာအထိငရဲခရီးထွက်ခဲ့တဲ့စွန်စားကန်းပဲဖြစ်ပါတယ်။ဒီအရင်စာအုပ်မှာစနေမမောင်းဟာရှံဘဲလာကအဖိုးအိုခရစ်စတီကိုတတ်ပြီးအော်လမွန်လက်စွပ်တော်ကိုလူယူသွားခဲ့တာကြောင့်ရှံဘဲလာကရောစနေခိုင်းသားတွေကပါစနေမမောင်းနောက်ကိုတဲကြီးမဲကြီးလိုက်နေကြသလို Black Brother အသင်းသားတွေကလည်းစနေမမောင်းကိုမြေလန်ရှာနေကြပြန်ပါတယ်။ဒါအပြင်စနေမမောင်လိုလူမျိုးကတော့တတိကြီးကြီးထားရတဲ့ဘာဘရာလို့ခေါ်တဲ့ကပြားမိမနဲ့သူ့အဖွဲ့ရဲ့ရန်စွဲကလည်းပေါ့တေးတေးမဟုတ်ပါဘူး။ဒီဝတ္ထုမှာယရနာတိုက်နှစ်ခုကိုတစ်ဆက်တည်းရှာဖွေခဲ့တဲ့စနေမမောင်ရဲ့စွန်စားကန်းတွေဟာဖတ်ရသူဖို့စာဖတ်နေရင်းနဲ့ကိုစနေမမောင်နဲ့အတူတူကိုယ်တိုင်လိုက်ပါစွန်စားနေရတယ်လို့ရင်ထိတ်တဲဘူးစီးမျောလိုက်ပါနေရပါတယ်။ဇလန်းအဆုံးမှာတော့စနေမမောင်ဟာ Black Brother တွေရဲ့အဖမ်းဆီးခံလိုက်ရပြီးကျွန်းသားကောင်တလာတစ်တာကြီးတဲ့ကို
အရှင်လက်လက်ထဲ့ပိတ်ခံရအဖုံးကိုတန်တဲ့အသေးရိုက်ပိတ်ခံရပြီး Black Brother တွေခေါ်ဆောင်ရနောက်ကိုအဖမ်းချုပ်ခံပါသွားခဲ့ရပြန်ပါတယ်။ဘာပဲဖြစ်ဖြစ်စနေမမောင်ဟာတနေ့နေ့မှာတနည်းမဟုတ်တနည်းနဲ့တော့ပြန်ပေါ်လာအောင်မှာပါပဲ။ဒီစွန်းစားကမ်းမှာကိုအောင်ထွန်းမပါပေမဲ့ဘိန်းစားပုံဟောင်းတော့ပါပါတယ်။တော်တော်လေးကိုဖတ်လို့ကောင်းတဲ့ဇလန်းတစ်ပုဒ်လည်းဖြစ်ပါတယ်။တနေ့မမောင်နှင့်မဟူယာဝတ္ထုမှာဒီအကြောင်းအရာကိုအသေးစိတ်ဖတ်ရှုနိုင်ပါတယ်ခင်ဗျာ။အိန္ဒိယပြည်မြောက်ဘက်ပိုင်းဟိမဝန္တာတောင်ကြီးတောအုပ်ကြီးထဲမှာဌာနချုပ်တည်ထားတဲ့ရှေဟောင်းလှေဝက်ဂိုင်းကြီးတစ်ကိုင်းရှိပါတယ်။အဲ့ဒီဂိုင်းရဲ့နာမည်ကမြေရှိုးမိုးပြန်ဂိုင်းလို့ခေါ်ပါတယ်။မြေရှိုးမိုးပြန်ဂိုင်းမှာဂိုင်းချုပ်ရဲ့သားဒိန်ပန်ဆိုတာရှိပြီးသူဟာစနေမမောင်ရဲ့တပည့်အင်္ဂါမမောင်ဆိုသူကိုတတ်မှုနဲ့ကြိုးပေးခံခဲ့ရသူပါ။သားပလင်းနေမောင်နဲ့မြေရှိုးမိုးပြန်ဒိန်ပန်ဝတ္ထုနဲ့ဒီဇလန်းကဆက်ဆက်နေပါတယ်။မြေရှိုးမိုးပြန်ဂိုင်းမှာလက်ရနဲ့လက်ဝဲဆိုတဲ့ကျန်းနှစ်ဆောင်ရှိပါတယ်။လက်ရကျန်းကတော့ဂိုင်းရဲ့ပညာရက်တွေကိုမှတ်တမ်းတင်ထားတဲ့ကျန်းလက်ဝဲကျန်းကတော့ကဘာရက်ရက်ကယရနာတိုက်တွေရဲ့မြေပုံတွေကိုစရင်ချုပ်ထားတဲ့ကျန်းဒီကျန်းနှစ်ကျန်းကိုအရယူဖို့အတွက်စနေမမောင်ဘိန်းစားဘုံဟောင်းနဲ့ကိုအောင်ထွန်းတို့သုံးဦးသားစွန့်စွန့်ဇာဇာတွားရှာယူခဲ့ကြတဲ့ဇလန်းပဲဖြစ်ပါတယ်ဒါအပြင်မြေရှိုးမိုးပြန်ဂိုင်းသားတွေလိုက်လို့ပြေးကြရတဲ့နေရာမှာဟယ်လီကော်ပတာပြတ်ကျပြီးရှန်ဂရီလာကိုရောက်သွားခဲ့ရာကလာမဖုံးတော်ကြီးစီကနေရွှေလုံနီးအတက်ကိုပါအရယူခဲ့တဲ့စနေမမောင်ရဲ့အမခန်းစွန့်စားကန်းဇလန်းတပုတ်ပဲဖြစ်ပါတယ်။ဒီဇလန်းကိုတော့စနေမမောင်နှင့်မြေရှိုးမိုးပြန်ဂိုင်းဝတ္ထုမှာဖတ်ရှုနိုင်ပါတယ်။ရေငတ်နေသူဟာရေကိုတက်မက်စွာရှာသလိုမျိုးပညာကိုလိုလားမက်မောစွာရှာဖွေခဲ့တဲ့လူတစ်ယောက်ရှိခဲ့ပူပါတယ်။သူ့နာမည်ကမောင်မောင်။ဒါပေမဲ့သူ့လိုငါလိုမမောင်မျိုးမဟုတ်တဲ့ဝေဒမောင်မောင်ပါ။သူလိုချင်တဲ့ပညာရက်ကိုရဖို့အတွက်အတက်ကိုဗဒါနာမထားဘဲခက်ခဲပင်ပန်းစွာမရရအောင်တင်းယူရှာဖွေခဲ့တဲ့သူပါ။အားကြောင့်လဲနောက်ဆုံးမှသူဟာလူပေါင်းကလေးကလာရှိတဲ့အထဲမှာမှတယောက်တောင်ရဖို့မလွယ်တဲ့ပညာဒုကိုရရှိတက်မြောက်နိုင်ခဲ့ပါတယ်။လိုချင်တဲ့ပညာဒုကိုရရှိခဲ့ပြန်တော့လဲသူဟာအဲ့ဒီပညာဒုကိုမေ့ပြဖို့အတွက်ကြိုးစားရပြန်ပါတယ်။နည်းနည်းတော့ထူးဆန်းနေပြီမဟုတ်လားခင်ဗျာ။မှန်ပါတယ်ထူးဆန်းမှာပေါ့။ဝေဒမမောင်ဆိုတဲ့သူကတခြားသူမှမဟုတ်ပဲကျွန်တော်တို့ရဲ့ဇက်လိုက်ကြီးစနေမမောင်ဖြစ်နေတာကိုဒီဇလန်းမှာတော့စနေမမောင်တဖြစ်လဲဝေဒမမောင်ဟာအတလန်တာခစ်ကနောက်ဆုံးကြံရစ်ခဲ့တဲ့မျိုးနွယ်စုမျိုးဆက်လက်ကျန်လူတစုကိုမတွေ့တွေ့အောင်ရှာဖွေပြီးအတလန်တာခစ်သုံးဗေဒင်ပညာအတက်ကိုတဖက်ကန်းခတ်အောင်တင်ယူဖို့ကြိုးစားခဲ့ပုံတွေပင်လယ်ပြင်မှာကြုံတွေ့ခဲ့ရတဲ့အခက်အခဲတွေသူစံကျွန်းကြီးပေါ်မှာဖျက်ကျော်ခဲ့ရတဲ့အခက်အခဲစွန့်စားကမ်းတွေနဲ့အတူကိုစစ်ဖေညာလေးစိန်တို့ရဲ့အချစ်ဇလန်းဟုတ်သူတော်ကြီးဘိန်းစားဘုံဟောင်းတို့ရဲ့ထူးခြားတဲ့အဖြစ်အပျက်တွေကိုတဝါကြီးဖတ်ရှုရမယ်စနေမမောင်ရဲ့ပညာရက်ဆိုင်ရာစွန့်စားကမ်းတစ်ပုဒ်ပဲဖြစ်ပါတယ်ဒီဇလန်းကိုတော့ဝေဒမမောင်ဝတ္ထုမှာဖတ်ရှုနိုင်ပါတယ်ခင်ဗျာတရားမင်းတင်ခါရဲ့အထင်ရှားဆုံးနာမည်ကျော်ဇက်ကောင်နှစ်ဦးဖြစ်တဲ့စားပလင်းနှစ်မောင်နဲ့စနေမမောင်တို့ထိတ်တိုက်တိုးကြတဲ့ဇလန်းမျိုးမရှိဘူးလို့ဆိုကြတဲ့သူတွေအတွက်မိတ်ဆက်ပေးခြင်းနဲ့ဇလန်းတစ်ပုဒ်ရှိပါတယ်ဒီဝတ္ထုကထူးလဲထူးကြပါတယ်ကောင်းစဉ်ကဝိဒဝအမှုဆန်းတဲ့မုတ်ဆိုးမလေးလို့လည်းခေါ်ပါတယ်ဝိဒဝဆိုတာကပါဠိအနက်ပါမြန်မာလိုဆိုရင်မုတ်ဆိုးမလေးလို့အဓိပ္ပာယ်ရပါတယ်ဒီဇလန်းမှာတော့လူသက်မှုတစ်ခုအတွက်အင်းစိန် CND ကစုံတော့တွေတရက်ခန့်ကိုစုံစမ်းရင်းကနေမှစားပလင်းနှစ်မောင်နဲ့စနေမမောင်တို့ထိတ်တိုက်တိုးခဲ့ကြတာပါတရားမင်းတင်ခါကဒီထိတ်တိုက်တိုးမှုကိုဝတ္ထုတိုတပုတ်အနေနဲ့သာရေးသားခဲ့ပါတယ်စနေမမောင်ဟာညတညမှာမိသွေးတွေတင်လာတဲ့လော်လီကားကြီးကိုကိုယ်တိုင်မောင်းပြီးဖိုထိုးတဲ့ကိစ္စတစ်ခုကနေအိမ်ကိုပြန်လာခဲ့ပါတယ်။အိမ်အပြန်လမ်းမှာလူသက်မှုတစ်ခုနဲ့ထိတ်တိုက်တိုးခဲ့ပါတယ်။အသက်ခံခဲ့ရတာကအမျိုးသားတစ်ယောက်ဖြစ်ပါတယ်။တတ်တဲ့သူကတော့ဝက်ဝွန်တကောင်ပါ။ဝက်ဝွန်ဟာလူသက်ပြီးတဲ့အခါစနေမမောင်ရဲ့ကားနောက်ခန်းကနေတွေ့ကပ်လိုက်ပါလာခဲ့ပါတယ်။ဒီလူသက်မှုကိုဖော်ထုတ်ဖို့အတွက်စနေမမောင်ကစားပလင်းနှစ်မောင်ကိုဖိတ်ခေါ်ပြီးနှစ်ဦးသားညံကစားဖြည့်ရှင်းကြတဲ့ဇလန်းတစ်ပုဒ်ပါ။တနေမမောင်စားပလင်းနှစ်မောင်နှင့်ဝိဒဝအမှုဆန်းဆိုတဲ့ဝတ္ထုတူမှာဒီဇလန်းကိုဖတ်ရှုနိုင်ပါတယ်တရားမင်းတင်ခါရဲ့ universe ထဲမှာစနေမမောင်ပါဝင်တဲ့တခြားစွန့်စားကန်းဇလန်းတွေဂမ်ဘီယာဝိဇာလန်းကိုလိုက်တဲ့ဇလန်းတွေထဲမှာတော့စနေမမောင်ကဧည့်သည်အနေနဲ့တချို့ဝတ္ထုတွေမှာပါဝင်ပြန်ပါတယ်ဥပမာညိုင်းဟေဝန်ဝတ္ထုကျွန်တော်အနေနဲ့စာမျက်နှာကနေဖတ်ရှုဖို့လက်လန်းမမိခဲ့တဲ့စွန့်စားကန်းဝတ္ထုတချို့လည်းရှိပါသေးတယ်ကောလဂျင်နေဝင်းအတန်တယောက်ဆောင်လာတဲ့ကက်ဆက်ဇလန်းကိုပဲနားထောင်ခဲ့ရပူပါတယ်။နဘယံဆိုတာပါဠိဘာသာစကားဖြစ်ပြီးမြန်မာလိုတော့ဘေးမရှိလို့အဓိပ္ပာယ်ရပါတယ်။စနေမမောင်နှင့်နဘယံဆိုတဲ့ဒီဇလန်းလိုပဲစနေမမောင်ပါဝင်တဲ့စနေမမောင်နှင့်ရွှေဒင်းကားလေးရစ
တနေမမောင်နှင့်ဟေမာဝတီစတဲ့ဝတ္ထုတို့တွေရှိပါသေးတယ်ချစ်သောမိတ်ဆွေများခင်ဗျာတနေမမောင်ဆိုတဲ့လူထူးဆန်းလူစွန့်စားကြီးအကြောင်းကိုတော့ဒီလောက်နဲ့ပဲညီကုန်းချုပ်ပါရစေယောက်ျားတစ်ထောင်မှာတယောက်မရှိတဲ့ပညာရှင်လူစွန့်စားကြီးစနေမမောင်ရဲ့စွန့်စားကန်းတွေကိုအိုတိုင်းဖတ်ရှုခန်းစားပြီးတော့ပဲစနေမမောင်နဲ့အတူလိုက်ပါစွန့်စားနေရတယ်လို့ရတာပြပြဝဝခန်းစားချင်ရင်တော့စနေမမောင်ပါဝင်တဲ့ဝတ္ထုတွေကိုသာတပုတ်ချင်းစီအရသာခန်းစားစေချင်ပါတယ်ဒီဗီဒီယိုကိုကြည့်ရှုနေကြတဲ့မိတ်ဆွေတွေအနေနဲ့ကရောစနေမမောင်ပါဝင်တဲ့စွန့်စားကန်းဝတ္ထုတွေကိုဖတ်ခဲ့ဘူးပါသလားဖတ်ခဲ့ဘူးတဲ့ဆိုရင်ဘယ်စာအုပ်ကိုအကြိုက်ဆုံးလဲစနေမမောင်ရဲ့ဘယ်စွန့်စားကန်းကိုအကြိုက်ဆုံးလဲမိတ်ဆွေတို့ကိုယ်တိုင်ကောစနေမမောင်လိုမျိုးအန်ဒီရယ်တွေနဲ့ကစားပြီးစွန့်စားကန်းတွေဖွင့်ချင်ကြပါသလားကိုမတ်မှာဆွေးနွေးပေးသွားကြပါဦးခင်ဗျာကျွန်တော်တင်ဆက်ပေးနေတဲ့မင်းသိန်ခ University ကစနေမမောင် Dimension ကတော့ဒီလောက်ပါပဲနောက်ထပ်ဗီဒီယိုတစ်ပုဒ်ကြာရင်တော့တရာကြီးမင်းသိန်ခရဲ့ University မှာအရေးပါဆုံးဇက်ကောင်ဖြစ်တယ်လို့လူကြိုက်အများဆုံးလည်းဖြစ်တဲ့စားပလင်းနှင်းမောင် Dimension ကိုပြည့်ပြည့်စုံစုံဆက်လက်တင်ဆက်ပေးပါမယ်တောင်းမျှော်ကြည့်ရှုအားပေးကြပါဦးခင်ဗျာကျွန်တော်ရဲ့ channel လေးကိုလည်း like and subscribe လုပ်သွားပေးဖို့ဖိတ်ခေါ်ပါတယ်။ဒါမှသာနောက်ထပ်ထပ်တင်မဲ့ video တွေကိုလွတ်မသွားမှာဖြစ်ပါတယ်။ပြန်လည်ဆုံတွေ့ကြပါစို့ခင်ဗျာ။ဟိန်းဆက်သွင်း